ရဲ့ဘာကြောင့်မို့အေးနေတာလဲဝေးနေတဲ့ကောင်မလေးတွေနေမလားပဲနေနေလဲကြာနေတဲ့အိမ်ပြင်မှာလဲအခန်းထဲကလူမာတော့မျက်ရည်ရွှဲရဲ့နေတဲ့လေးကိုဝင်ပြီးအိမ်တော့ရန်အေးတဲ့ဆောင်းရသည်လေးမင်းနဲ့ငါမသက်ဆိုင်ပေမဲ့အခုချိန်ထိကိုစိတ်ပူနေခဲ့ဆောင်းတွေလဲတူတူလေးခြုံရင်ကလူမျိုးပေါလာမနေနဲ့မျက်နှာလေးကိုတနက်ခါလေးမနေရောက်တော့မှတာပတ်နေမဲ့အခုချိန်မင်းလာရှိရင်မဆိုင်တော့ပေမဲ့ဖတ်ထားခြင်းနဲ့မျိုးတွေမကွဲတဲ့ငိုင်းခွင်လေးလဲရန်ပဲအေးလာပါတယ်ဝေဝါတဲ့နေနေကြတဲ့ဒီကောင်းရဲ့နဲ့နမိတ်တဲ့ကိုလုံးဖို့မိကမရှိတော့အေးစိတ်နေတာနေမသိပဲဒီစင်ပါရဲ့နေနေမကြတဲ့ဒီရင်ဘတ်ထဲမှာတန်ရတွေသာမိလုံးပြီးတော့မျက်ရည်တွေကြတာဒီစင်ပါရဲ့နေနေမကြတဲ့ဒီရင်ဘတ်ထဲမှာတန်ရတွေသာမိလုံးပြီးတော့မျက်ရည်တွေကြတာဒီစင်ပါရဲ့ဘာကြောင့်မို့အေးနေတာလဲဝေးနေတဲ့ကောင်မလေးတွေနေမလားပဲနေတွေလဲကြာနေတဲ့အိမ်ပြင်မှာလဲအခန်းထဲကလူမာတော့မျက်ရည်ရွှဲအရန်လွမ်းတဲ့သူမကိုစိတ်မချခဲ့ဘူးမင်းရှိတဲ့လူနာထွေးဖက်ပြီးရလားအရန်အေးတဲ့ဆောင်ရသည်မှာမင်းလေးကြီးဆိုင်ပါစိတ်ပူလို့ပြောတာပါမဆိုင်တော့မှန်တည်တယ်နေရလဲငါရဲ့လောင်ငါလေး